မွန်ပြင်းနဲ့တမှုဇမြို့နဲ့တောင်ဖလူလေခွင်းပြင်မှာအမတ္တမလက်ဆက်တဲ့လေတွေကိုရှူရှိုက်ရတာဒါလေဟိုကုသိုလ်ကောင်းလို့ပေါ့လေအခုချိန်မှာချမ်းသာစေတဲ့အထွေးများစွာတည်းကပညာနဲ့ရှင်သန်တာအမျက်ဆုံးပါလို့ဗုဒ္ဓရဲ့အဆုံးအမတစ်ခုကိုမျှပေးခြင်းနဲ့ပေါ့အလာဝကဘလူကဖယားကိုရှောက်တော့ဖယားကပညာជីវင်ជីវិតမှာဟုစစ်ထံမဲ့ပညာနဲ့အသက်ရှင်တာအမျက်ဆုံးမှာတို့လောကကြီးထဲမှာရှင်သန်မှုတွေအမျိုးမျိုးရှိတယ်ပေါ့တိရစ္ဆာန်တွေဘယ်လိုရှင်သန်ကြသလဲဟိုနှိပ်ပါတဲ့လူတွေဘယ်လိုရှင်သန်ကြသလဲအသိဉာဏ်မြင့်တဲ့လူတွေဘယ်လိုရှင်သန်ကြသလဲပေါ့တချို့ကလောဘနဲ့ရှင်တာဒေါသနဲ့ရှင်တာကိလေသာတွေနဲ့ရိုးရာတွေနဲ့ရှင်တာအများကြီးရှိမှာပေါ့ပညာနဲ့ရှင်တာကจุကျေစုများတယ်ပေါ့မြင့်မြတ်တယ်ပေါ့အကောင်းနဲ့အစိုးပါကွဲပြားစွာပညာသိမြင်မှုပညာဆိုတာကအကောင်းနဲ့အစိုးကိုကွဲပြားပြားပဆိုတာကကွဲပြားပြားညာဆိုတာကသိမြင်တာအကောင်းနဲ့အစိုးပါကွဲပြားစွာပညာသိမြင်မှုအကောင်းနဲ့အစိုးကုသိုလ်ဆိုတာကအကောင်းအကုသိုလ်ဆိုတာကအစိုးအဲ့ဒါကိုကွဲပြားပြားသိပြီးတော့ရှင်သန်တာမြတ်တယ်ပေါ့ကုသိုလ်ရဲ့အကျိုးကတော့ကောင်းကျိုးတွေကိုကုသိုလ်ကကောင်းကျိုးတွေကိုဖေးမှာအကုသိုလ်ကဆိုးကျိုးတွေကိုဖေးမှာဆိုတော့ဒီအကုသိုလ်လုပ်တဲ့သူတွေဟာဒီကောင်းကျိုးနဲ့မထိုက်တန်ဘူးကောင်းကျိုးကိုစံစားနိုင်ဝင်မရှိဘူးကုသိုလ်လုပ်တဲ့သူတွေကလည်းပဲအကုသိုလ်နဲ့ဟောမကောင်းကျိုးတွေနဲ့မဆိုင်ဘူးဒါဆိုရင်လောကကြီးထဲမှာအမတန်မှနန်းလေရခက်တဲ့ဝတ္ထုလေးတစ်ခုပေါ့ဟိုမဟောတရာဇတ်မှာတိရိနဲ့ကာလကံနီဆိုတဲ့ပညာတစ်ခုပေါ့လူတယောက်ကတက္ကသိုလ်ဖြီမှာဆရာကြီးတပည့်ခံပြီးတော့သူကပညာသင်တာပညာအဆုံးတိုင်ရောက်တော့ဆရာကြီးကသူ့ရဲ့အမတန်မှလှပတဲ့သမီးတော်သမီးလေးနဲ့လက်ဆက်ပြင်သူကဆရာရဲ့စကားကိုဟိုပြန်မလှန်ကြံလို့သူလက်ခံလိုက်ရပြီမဲ့အဲ့ဒီမိန်းကလေးကိုဘလို့မှသူတွဲလို့မရမအိတ်နိုင်သူနဲ့အတူမအိတ်နိုင်အဲ့ဒါနဲ့ခொနည်းပြည့်တော့သူပြန်လာလမ်းမှာရေတဖန်းမဲ့ရေတဖန်းအသီးတွေတွေ့တော့သူကတက်ခူစားမျိုးသမီးကလည်းစားကျင်တော့နင်းစားကျင်အပေါ်တက်စားဆိုပြတော့အမျိုးသမီးကအပေါ်ရောက်ခိုင်မှသူကစူးခတ်တယ်နဲ့အပင်ကိုဖွဲ့ပြီးတော့သူထွက်ပြေးတာအဲ့ဒီမှာဝိတေဟရဘယင်ကကြွလာတယ်အဲ့ဒါနဲ့တွေ့တော့သဘောကျတော့နန်းတော်ရောက်ကောက်တော့ကောက်လိုက်တယ်တနေ့ကျတော့ရှင်ဘယင်နဲ့အတူသူကတိုင်းကန်းလှဲ့လေစင်စီးပြီးတော့အဲ့ဒီသူ့ကိုစွန့်သွားတဲ့ယောက်ျားကိုသူတွေ့ခါတောင်းကိုမြောင်းအောင်မဲအောင်ကြိုက်ပြီးတော့လမ်းဘေးမှာပောက်ပြားတက်လက်နဲ့လမ်းရှင်းနေတာအဲ့ဒါနဲ့သူကသိလိုက်တယ်ဩဒီအကုသိုလ်ကောင်ကငါလိုကုသိုလ်ပါရမီဘုံရှိတဲ့လူတွေနဲ့မထိုက်တန်ဘူးဆိုတာသူကနားလည်ပြီးတော့သူရေလိုက်မိတယ်အဲ့ဒီမှာဘယင်ကြီးကသူ့ကိုမင်းပါလို့ရေတာလဲဆိုပြီးတော့သူ့ကိုအပြစ်ဖွဲ့တာပေါ့ဟိုတန်လျက်ပြပြီးတော့သူ့ကိုချင်းချောက်တော့နေပါအောင်နဲ့ပညာရှိတွေရဲ့အဆုံးဖြတ်ကိုနာခံပါမင်းကြီးဆိုပြီးတော့အဲ့ဒီမှာအမတ်ကြီး၄ယောက်ထဲကတေနကအမတ်ကိုမေးတော့ရှင်မင်းကြီးတဲ့တလောက်လှပတဲ့မိန်းကလေးကိုမလိုချင်တဲ့သူဒီလောကမှာဘယ်သူများရှိမလဲဆိုတော့ဒီမိန်းကလေးကိုစွန့်လိုက်တဲ့ယောက်ျားဆိုတာစွန့်နိုင်တဲ့ယောက်ျားဆိုတာမရှိဘူးလို့ပြောလိုက်တာအဲဒီမှာဘယင်ကြီးကဒီမိဘရားကိုတတ်ဖို့တကယ်ကြဲလောက်တဲ့အချိန်မှာမ
မဟောဒရာကိုမေးတဲ့အခါမှာမဟောဒရာကအရှင်မင်းကြီးတိရိတိရိဆိုတဲ့ဒီချက်တည်းကုသိုလ်ရဲ့အကျိုးတရားတွေကိုအကုသိုလ်လုပ်နေတဲ့ဒီလူတွေဟာအကုသိုလ်ဒုစရိုက်သားတွေဟာဒီချက်တည်းရှိတဲ့ဘုံရှိတဲ့ဝတ္ထုတွေနဲ့မထိုက်တန်ဘူးအကောင်းနဲ့အဆိုးဆိုတာဘယ်လိုမှလည်းဘယ်လိုမှလည်းမထိုက်တန်ဘူးအကောင်းလုပ်တဲ့သူအတွက်အဆိုးဆိုတာမထိုက်တန်ဘူးအဆိုးတွေလုံနေတဲ့သူအတွက်အကောင်းနဲ့လည်းမထိုက်တန်ဘူးဟောဒီလူဟာအကုသိုလ်များတဲ့အတွက်ကြောင့်ကုသိုလ်အရှိန်ဝါမရှိတဲ့အတွက်ကြောင့်ဒီစိတ်တည်နေဖြည့်စုံတဲ့ဒီမိဖုရားနဲ့မထိုက်တန်တဲ့အတွက်ကြောင့်သူကဒီအမျိုးသမီးကိုဆွန့်လွတ်လိုက်ခြင်းဖြစ်တယ်ဆိုပြီးတော့အဲ့ဒီလိုမဟောဒရာရှင်းပြလိုက်တော့မှပဲဒီအကောင့်နဲ့အဆိုးဆိုတာသူတော်ကောင်းတို့ခွဲပြားစွာသိမြင်လာတယ်။အဲဒီလိုအကောင့်နဲ့အဆိုးကိုခွဲခြားခွဲပြားပြားခွဲခြားပြီးတော့ပညာနဲ့နေနိုင်ရင်လောကမှာမြင့်မြတ်တဲ့ရှင်သန်ခြင်းပဲတဲ့။နောက်တစ်ခုအကြောင်းနဲ့အကျိုးပါခွဲပြားစွာပညာသိမြင်မှုအကြောင်းသမှုရိယကြောင့်အကျိုးဒုက္ခအကြောင်းနဲ့အကျိုးမေဃဆိုတဲ့အကြောင်းကြောင့်နိရောဓဆိုတဲ့အကျိုးအဲ့ဒီအကြောင်းနဲ့အကျိုးကိုကွဲကွဲပြားပြားသိမြင်နားလည်ပြီးတော့ရှင်းသင်ခြင်းဟာအမျက်ဆုံးပဲအဲ့ဒီမဟောဒရာဇတ်တော်ထဲမှာပဲဗရမညာကိုထမ်းမင်ဘောကဗရမညာမဏိပညာဆိုတာအဲ့ဒီတနေ့မှာပေါ့လူတွေကရေကန်ထဲမှာကြည့်လိုက်တော့ဗရမညာကိုတွေ့အဲ့ဒါနဲ့တရင်နဲ့ပေါက်ကြပြီးတော့ဘယင်းစီရောက်တော့အဲ့ဒီဗရမညာကိုဘယင်းကိုဆက်တရမယ်ဆိုပြီးတော့သေနကအမတ်ဥဆောင်တဲ့အဖွဲ့တွေကဗရမညာကဒီကံထဲမှာပေါ်နေတဲ့အတွက်ကြောင့်ဒီကံကိုတို့ဖော်ပြီးတော့ဒီကံကိုတို့ဖြည့်ဆည်းပြီးတော့ဗရမညာကိုရအောင်ယူမယ်ဆိုပြီးတော့ပြည်သူလူထုနဲ့သူဟိုရှာဒီရှာကံကလည်းကြာမျိုး၅ပါးဖြစ်အဲ့ဒီကြာမျိုး၅ပါးကံလည်းဖြစ်တယ်ဗရမညာလည်းမတွေ့အဲ့လိုနဲ့၃နှစ်လောက်ရှာလိုက်တာမတွေ့ဘူးအချောင်းနဲ့အချိုးကိုနားမလည်တဲ့အတွက်ဗရမညာဆိုတဲ့အချိုးကိုမရလိုက်ဘူးပေါ့အဲ့ဒီပြဿနာကိုမဟောဒရာစီရောက်တော့မဟောဒရာကရေကန်ထဲမှာကြည့်လိုက်တော့ဗရမညာရှိတယ်သုံးနှစ်လောက်ရှာလိုက်တယ်မရဘူးထမ်းစွင်ဒီဗရမညာကဘယ်မှာရှိသလဲဆိုတော့အချောင်းကြောင့်အချိုးနဲ့အချောင်းကိုသူဆင်ញင်လိုက်တဲ့အခါမှာဒီဗရမညာဆိုတဲ့အရေးဟာရေပေါ်မှာပေါ်လာဗရမညာကဒီမှာမရှိဘူးထမ်းပင်ပေါ်မှာရှိတယ်လို့သူတတ်အပ်သိပြီးတော့လူတယောက်ကိုလွှတ်လိုက်တယ်ကြီးတိုက်ထဲကဗရမညာကိုထုတ်လိုက်တယ်ဒါဆိုရင်အချောင်းနဲ့အချိုးသူတော်ကောင်းတို့ရဲ့ခန္ဓာမှာရှုလိုက်ပါတို့ရဲ့ဒီခန္ဓာကြီးဟာဒုက္ခသစ္စာဒီဒုက္ခဆိုတဲ့အแทမှငြိမ်းအေးမှုဆိုတာမရှိဘူးသိချာတွေးပါခန္ဓာဆိုတဲ့အကျိုးတည်းမှာခန္ဓာဆိုတဲ့ဒီရလာတဲ့ဒီဝိပါကအကျိုးတည်းမှာချမ်းသာမှုဆိုတာဗရမညာမရှိဘူးဒါဆိုရင်ဘယ်မှာရှိမလဲဆိုတော့တို့မေဃသစ္စာဆိုတဲ့အချောင်းနဲ့ဒါရှာရမယ်និရောဓဆိုတဲ့သစ္စာမှာဗရမညာဆိုတဲ့ချမ်းသာမှုရှိတယ်ဒုက္ခမှာချမ်းသာမရှိဘူးនិရောဓမှာပဲချမ်းသာရှိတယ်အဲ့ဒီនិရောဓကိုရနိုင်ဖို့တို့ထမ်းပင်ကိုတည့်ရခြင်းနဲ့ထူသောမေဃသစ္စာအစဉ်စဉ်ကိုတို့ပွားများမယ်ဆိုရင်တော့ဓမ္မင်ကိုတက်ပြီးတာနဲ့အဲ့ဒီကြီးတိုက်ထဲကဗရမညာကိုထုတ်ယူနိုင်တယ်လို့မေဃသစ္စာဝိတုဒ္ဓိအစဉ်စဉ်ပွားများကြည်ကြံရင်းနဲ့និရောဓဆိုတဲ့ချမ်းသာကိုတို့ရနိုင်မှာဖြစ်တယ်။အဲ့ဒါဆိုရင်အချောင်းနဲ့အချိုးကိုကွဲပြားစွာနားလည်နိုင်ပြီးတော့နားလည်ပြီးတော့ရှင်းတန်ခြင်းဟာအမျက်ဆုံးဖြစ်ပါတယ်တဲ့။အဲ့ဒါဆိုရင်ပညာနဲ့ရှင်သန်ခြင်းတဲ့သူတော်ကောင်းများတုတ္တပညာရဲ့
ငယ်ငယ်ကလေးကတုဒ္ဒနဲ့ပြည့်စုံဖို့တုဒ္ဒနဲ့ဆိုင်တဲ့ပညာတွေတို့စီးပူးရမယ်အဲ့ဒီကနေသိပ္ပပညာအတ္တပညာပေါ့အဲ့ဒီကနေသစင်တဲ့မိတ္တပညာပေါင်းသင်းဆက်ဆံရေးပညာအာရောင်းကြပညာဆိုတာကဈာမရေးပညာလည်းရှိရမယ်ဘောဂပညာငွေကြေးကိုစီမံနိုင်စွမ်းရှိတဲ့ပညာအဲ့ဒီကနေသစင်တဲ့ကုသလပညာကုသိုလ်ကိုတို့ဘယ်လိုပွားများရမလဲဘယ်လိုချစ်ချင်ရမလဲကုသလပညာရဲ့အဲ့ဒီကနေဝိပဿနာပညာမဲ့ပညာဖူပညာဆိုပြီးတော့လောကုတ္တရာပညာပါအဲ့ဒီပညာတွေနဲ့ရှင်သန်တဲ့ဘဝဟာအမြတ်ဆုံးပဲပညာနဲ့ရှင်သန်ပြီးတော့အမြတ်ဆုံးဘဝကိုပိုင်ဆိုင်နိုင်ကြပါစေ